ဟုတ်တယ်မယ့်သင်ခန်းစာတော့လေယာဉ်တစ်ခုနဲ့တစ်ခု link ချိတ်ခြင်း၊လေယာဉ်ရဲ့ group ပြုလုပ်ခြင်းနဲ့လေယာဉ်ရဲ့ property ကိုပြုပြင်ခြင်းသင်ခန်းစာပဲဖြစ်ပါတယ်။ဟိုပုံမှန်ဆိုရင်ပေါ့ကျွန်တော်ဒီလေယာဉ်ကို select မှတ်တဲ့အခါပေါ့ဟိုရွေးချယ် select မှတ်ခြင်းနဲ့လေယာဉ်ကိုအခုလို click နှိပ်လိုက်ရပါမယ်။ပြီးရင်ကျွန်တော်ဒီလေယာဉ်ကိုရွှေ့ခြင်းနဲ့ဆိုဒီလေယာဉ်လေးကို select မှတ်ပြီးတော့ဒီပုံလေးပေါ့အခုလို့ရွှေ့လိုက်ရပါမယ်။တကယ်လို့ပေါ့ကိုကဒီပန်းသေးရှိတဲ့လေယာဉ်4တခုတည်းကိုမဟုတ်ဘူးနဲ့ပေါ့ဒီလိမ္မော်သေးရှိတဲ့လေယာဉ်3လေးကိုပေါ့ဒီနှစ်ခုလုံးကိုက select တစ်ပြိုင်တည်းနဲ့မှတ်ခြင်းနဲ့ပေါ့ပြင်ရွှေ့တဲ့အခါတစ်ပြိုင်တည်းရွှေ့ခြင်းနဲ့ဆိုရင်ရပါတယ်ပထမဆုံးကိုဒီရွေးချယ်မဲ့လေယာဉ်တစ်ခုကို select မှတ်လိုက်ပါပြင်နောက်လေယာဉ်တစ်ခုပေါ့မနှိပ်ရင် control key ကိုဖြည့်ရပါ keyboard က control key ကိုနှိပ်ပြင်ကျွန်တော်ဒီလေယာဉ်ပေါ်မှာထပ်ပြီးတော့ select မှတ်ခြင်းနဲ့လေယာဉ်ပေါ်မှာနှိပ်လိုက်အဲ့ဒါဒီလေယာဉ်လေးပေါ်မှာကျွန်တော်4နဲ့3ပေါ်မှာပေါ့လေယာဉ်3နဲ့4ပေါ်မှာ select မှတ်ပြပါပြီအခုရွှေ့ကြအောင်ကျွန်တော်ရွှေ့မယ်ဆိုရင်အခုဒီပန်းသေးတစ်ခုလည်းမဟုတ်ဘဲနဲ့ပေါ့ပန်းသေးနဲ့လိမ္မော်သေးရအခုလို့ဖြိုင်နူရွေ့နေအောင်တွေ့ရမှာပါဒါလေယာဉ်4နဲ့3ကတစ်ခုလုံး select မှတ်ထားတဲ့အတွက်ကြောင့်ပေါ့အခုလို့ဖြစ်နေတာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်ဒီလေယာဉ်ပေါ့အခုလို့ control နဲ့မှတ်လို့ရပြန်ကျွန်တော်ဒီ3ခုမှတ်ခြင်းနဲ့ပေါ့ဒီ3ခုကအစဉ်တိုင်းပဲဖြစ်နေဆိုတော့အပေါ်အစဉ်တိုင်းဖြစ်နေဆိုရင်ဒီပထမဆုံးအောက်ဆုံးလေယာဉ်ပေါ့ဒါမှအပေါ်ဆုံးလေယာဉ်ကို select မှတ်လိုက်ပါပြီးရင် shift key ကိုဖြည့်ထားပြီးတော့ကိုဘယ်လေယာဉ်တွေမှတ်ခြင်းနိုင်ရော4ရယ်1ရယ်3ရယ်ဆိုရင်ဒါဆိုနောက်ဆုံး3 ठी ကို click တစ်ချက်နှိပ်ပေးလိုက်ပါ shift key ကိုဖြည့်ထားမယ်ပြီးရင်လေယာဉ်3ပေါ်မှာ click တစ်ချက်နှိပ်လိုက်မယ်ဆိုဒါဆိုဒီလေယာဉ်3ခုလုံးကို select မှတ်ပြီးသားဖြစ်သွားပြီပေါ့ဒီကကျွန်တော်ရွှေ့တဲ့အခါဆိုရင်ဒီ3ခုလုံးကတထွဲတည်းဖြစ်သွားပါပြီဒါမဲ့ပေါ့အခုလို့ရွှေ့တဲ့အခါပေါ့တခါရွှေ့မယ်ဆိုရင်တခါ select ပြန်မှတ်နေရတယ်ပေါ့ပြန်ရွေးနေရကိုကဒီနှစ်ခုကအတွဲဖြစ်တယ်ပေါ့အများအားဒီနှစ်ခုကိုတွဲထားခြင်းနဲ့ select မှတ်ပြီးရွှေ့ရတယ်သူတို့နှစ်ခုပါခြင်းနဲ့ပေါ့ဒါဆိုရင်ဘယ်လိုပြုလုပ်လို့ရလဲဆိုတော့ကိုအဲ့လိုမျိုးဒီတွဲခြင်းနဲ့လေယာဉ်နှစ်ခုပေါ့အခုနလို select မှတ်လိုက်တာ control နဲ့ select မှတ်လိုက်မယ်ပေါ့ပြီးရင်ဒီအောက်ဆုံးက link ဆိုတာရှိပါတယ်ဒီ link လေယာဉ်ဆိုတာလေးကိုနှိပ်လိုက်ပါဒါဆိုရင်ဒီမှာပေါ့တန်ကြိုးလေးပုံစံပေါ်လာတယ်ဟုတ်ပြန်ဖြောက်ကြည့်မယ်ပေါ့ကျွန်တော်တို့ဒီကောင်လေးနှိပ်လိုက်မယ်ဆိုရင်ဒီမှာတန်ကျိုးပုံစံလေးပေါ်လာရောဒါဒီလေယာနှစ်ခု link လောက်ထားတာပါအခုတခြားလေယာတစ်ခုရွေးထားရပေါ့ဒီတည်းလေယာတစ်ခုရွေးလိုက်မယ်ပြင်ရွှေ့လိုက်မယ်တစ်ခုလုံးပါလာပါပြီဘာကြောင့်လဲဆိုတော့ဒီလေယာနှစ်ခုက link ဖြစ်နေလို့ပါဘယ်လိုမှဝယ်ပန်းသီးလေယာလေးပေါ့ဒီလေယာ4ကိုရွေးလိုက်မယ်ဟိုရွှေ့လိုက်မယ်ဆိုရင်အောက်ကလေယာ3ဆိုတော့ဒီလိမ္မော်သီးလေယာလေးကလိုက်ပြီးပါလာတော့တွေ့ရမှာဒါဒီလေယာနှစ်ခုကို link လောက်ထားလို့ပဲဖြစ်ပါတယ်ကွာဒီ link လောက်ထားတာပေါ့မလို့ချင်တော့ဆိုရင်ကျွန်တော်ဒီ link layer ဆိုတာလေးပြန်နှိပ်လိုက်ရအောင်ဒါဆိုရင်ဒီကျွန်တော် link လောက်ထားတဲ့ layer link တစ်ခုကပျောက်သွားပါပြီဟုတ်ရွှေ့ရယ်ဆိုရင်တစ်ခုပဲပါလာတော့တွေ့ရမှာဟုတ်ခုလိုပေါ့ layer တွေပေါ့တစ်ခုနဲ့တစ်ခုချိတ်ထားတာ link လောက်ထားတာအပြင်ကျွန်တော်သက်ဆိုင်ရာ layer တွေကိုစုစည်းထားပြီးလို့ရပါတယ်ဟုတ်ဆိုရင်ပေါ့ကျွန်တော်ဒီ2ရာအသီးနှံတွေပေါ့ကျွန်တော်အုပ်စုဖွဲ့ကြည့်မယ်ပေါ့ဟောကျွန်တော်ဒီလိမ္မော်သေးရဲ့ဒီပန်းသေးရယ်ဒီနှစ်ခုပေါ့ကျွန်တော်အောက်စုလေးတစ်ခုဖွဲ့ကြည့်ပါမယ်အဲ့ဒီတော့ကျွန်တော်ဒီမှာအောက်စုသေးတစ်ခုပေါ့ group သေးတစ်ခုဖွဲ့ဖို့အတွက်ကျွန်တော်ဒီ new group ဆိုတာရှိပါတယ် create new group ဆိုတာနှိပ်လိုက်မယ်ဆို group သေးလေးတစ်ခုပေါ်လာပါတယ်အဲ့မှာဆိုရင်ကျွန်တော်ဘယ်ဟာတွေထည့်သွင်းခြင်းလဲပေါ့ကိုထည့်သွင်းခြင်းနဲ့လေယာပေါ့ကိုထည့်သွင်းခြင်းနဲ့လေယာတွေကိုဖိပြီးတော့အဲ့ဒီ group 1ဆိုတာရှိပါတယ် group 1ဆိုတဲ့အောက်လေးကိုရွှေ့ပေးလိုက်ပါဒါဆိုရင်အခုငကွားဆိုရင်ကျွန်တော်ဒီလေယာလေးရဒီဖဲဖဲချမ်းကိုကတ်နေရပေါ့အဲ့ group 1ရဲ့အောက်ထဲကိုရောက်သွားပြီဆိုရင်တော့ကျွန်တော်ဒီဖဲဖက်ကနေအနေငယ်ကွာသွားတော့တွေ့ရမှာပါအဲ့ဒီအခုဒီ group ထဲမှာရှိရပေါ့အကြောင်းအရာတွေဖျောက်ထားခြင်းလဲဆိုတော့ကျွန်တော်ဒီ triangle လေးကိုအဖွင့်ပေးလို့ရုံပါပဲဟုတ်ကွာဒီ group ကိုရွှေ့လိုက်မယ်ဆိုရင်ဒီအသီးနှစ်ခုလုံးကပါလာတာကိုတွေ့ရမှာပါ။အဲတော့သူ့အောက်ထားလိုက်မယ်ဆိုရင်အသီးနှစ်ခုလုံးကအောက်ကိုရောက်သွားပြီပေါ့။ဒီအပေါ်ဘက်ကိုရွှေ့ထားလိုက်မယ်ဆိုရင်ဒီအသီးနှစ်ခုလုံးကပေါ်ရောက်သွားပြီ။ဒါ group ပြုလုပ်ထားတာအစုဖွဲ့ထားတာပေါ့။ဟုတ်ကဲ့ကိုဒီ image ထဲမှာရှိရပေါ့။ layer တွေရဲ့အကြောင်းအရာအချက်အလက်တွေကိုပြုပြင်ကြည့်မယ်ပေါ့။တကယ်ပြန် layer ရဲ့ property ကိုပြင်မယ်ပေါ့။ကျွန်တော်အခုဆိုရင် layer 2 layer 1 layer 4 layer 3စသဖြင့်ရှိနေပါတယ်ဒီနာမည်လေးကိုကျွန်တော်ပြုပြင်ကြည့်အောင်ဒီလိုပြင်မယ်ဆိုရင်ဒီ layer ပေါ်မှာ right click နှိပ်ပါ layer property ဆိုတာရှိပါတယ်
တရား property ကိုနှိပ်လိုက်မယ်ဆိုရင်အခု their property ဆိုရယ် passive ပေါ်လာပါပြီအခု60 main နေရာမှာ layer 2ဖြစ်နေပါတယ်ဒီ layer 2ဆိုတဲ့နာမည်လေးပေါ့ကျွန်တော် banana ဆိုပြီးပြောင်းကြည့်အောင်ကျွန်တော်ဒီနေရာမှာပေါ့ banana လို့ရိုက်လိုက်ပါပြင်အောင်မှာ color ဆိုတာရှိပါတယ် color ဆိုတာတော့ကျွန်တော်ဒီ banana ရဲ့အကြောင်းလေးကပြောင်းရမှာမဟုတ်ပါဘူးကျွန်တော်ဒီ layer မှာရှိနေအခု loss အမိကိုရောင် layer လေးရှိရပေါ့အဲ့ဒီထဲမှာဒီ layer လေးကိုထူးခြားအောင်တခြားအကြောင်းတစ်ယောက်ပြောင်းတာမှာဒီ image ရဲ့အကြောင်းကိုဘာမှသွားပြီးပြောင်းလဲတာမဟုတ်ပါဘူးအခုကျွန်တော်ဒီမှာ yellow ဆိုတာလေးရွေးလိုက်မယ်ပေါ့ဒါဆို okay နှိပ်လိုက်ပါ banana ဆိုတဲ့ layer လေးကဒီအဝါရောင်လေးဖြစ်သွားပြီပေါ့တခြားအကြောင်းတွေကဒါဈာလေးရတဲ့အမိကိုရောင်ပါပဲဒီ banana ဆိုတဲ့ layer လေးတစ်ခုပဲအဝါရောင်ဖြစ်သွားတာပါဒါဆိုတခြား layer တွေလည်းကျွန်တော် property မှာဝင်ပြီးပြောင်းကြည့်အောင်ဒီမှာ layer တွေက regular နှိပ်ပြီးတော့ပေါ့ကျွန်တော် layer property ရဲ့ဝင်ပါအဲ့မှာကိုရိုက်ရှင်တဲ့ဒီနာမည်တစ်ခုရောင်းလိုက်ဆိုင်လိုက်ပါကျွန်တော်ဒီမှာပေါ့ကိုကြိုက်တဲ့ color တစ်ခုပြောင်းလို့ရပါတယ်မပြောင်းချင်လည်းရပါတယ်ပြင် OK နှိပ်လိုက်ပါဒီမှာ layer property ရဲ့ဝင်ပြောင်းလာပါအခုလိုပါကျွန်တော်ဒီ property ရဲ့မှာ one layer တွေကိုနာမည်ပြောင်းတာတို့အကြောင်းရွေးရတော့ပြုလုပ်လို့ရတယ်ဒီ layer တွေကိုဖွဲ့ထားတဲ့ group တွေကိုလည်းပြုလုပ်လို့ရပါတယ်ဟုတ်ကျွန်တော်ဒီမှာ group 1ဆိုပြီးရှိပါတယ်ကျွန်တော်ဒီ group 1ဟောတခြားနာမည်တစ်ခုပြောင်းမယ်ဆို regular နှိပ်လိုက်ပါ group property ဆိုတာရှိပါတယ်ဒီနေရာမှာ group name တစ်ခုရိုက်ပေးလိုက်ပါကျွန်တော် color ကိုကြိုက်တဲ့ color တစ်ခုပြောင်းလိုက်ပါ pin okay နှိပ်လိုက်ပါဒါဆိုရင်ကျွန်တော်ဒီမှာသူ layer တွေရောဒီ layer ရဲ့ group ကိုဟိုနာမည်ပြောင်းလဲလိုက်တာဖြစ်ပါတယ်ဒါကတော့ layer တွေကို link ပြုလုပ်ခြင်း group ပြုလုပ်ခြင်းနဲ့သူတို့ရဲ့ property အကြောင်းအရာတွေဝင်ရောက်ပြုပြင်ခြင်းသင်ခန်းစာတွေဖြစ်ပါတယ်